အခုတင်ဆက်ပေးမယ့်သတင်းကတော့ဝါကောင်လာပြည်နယ်မြစ်တာအခါတော်နေ့ဒီကနေ့မှာရွှေတဂုံစည်ရော်မှာဖျားဝူရည်နဲ့စီကားလျက်ရှိရဲဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ဒီကနေ့ဩဂတ်လ22ရက်နေ့ဟာမြန်မာတက်ကရစ်အနေနဲ့1385ခုနှစ်ဝါကောင်လပြည့်နေ့မြစ်တာအခါတော်နေ့ဖြစ်တာကြောင့်ရွှေရကုံစည်ရီတော်ပေါ်မှာဖျားဖို့တွေနဲ့စီကားလျက်ရှိရလို့သိရပါဗျ။ရွှေရကုံစည်ရီတော်မှာဒီကနေ့မနက်9:00အချိန်ကရွှေရကုံစည်ရီတော်ဂေါ်ဘကအဖွဲ့နဲ့သာသနာအသင်းအဖွဲ့တွေပူးပေါင်းပြီးစည်ရီတော်မြတ်ကြီးကိုစွန့်တော်ကြီးကတ်လူပူဇော်ခဲ့ပါဗျ။မနက်9:00အချိန်လောက်မှာတော့ပန်းပေါင်း8400ကတ်လူပူဇော်မှုပြုလုပ်ခဲ့ရလို့သိရပါဗျ။ဒီလိုပန်းပေါင်း8400ကတ်လူပူဇော်ရတာဟာတုတ်တံပြည့်ရက2000ဝင်းနီးပြရက2000အဘိဓမ္မပြရက42000အစရှိတဲ့အဘိဓမ္မပြရက8400ကိုရည်စူးပြီးကတ်လူပူဇော်တာဖြစ်ပါတယ်မြစ်တာအခါတော်နေ့ဖြစ်တဲ့အတွက်ကျွန်တော်တို့ဟိုပေါ့ဒီနေ့မတိုင်ခင်မနေ့တည်းက24နာရီကျွန်တော်မြစ်တာပို့တဲ့စီစဉ်လေးလုပ်ပါတယ်ခင်ဗျ24နာရီမပြတ်ပေါ့နော်အဲကျွန်တော်တို့ဘာသာရေးအသင်းနေနဲ့ဝန်ထမ်းတွေကကျွန်တော်တို့မြစ်တာပို့တဲ့စီစဉ်အဲကျွန်တော်မနေ့ကနေရာစပြီးလုပ်ပါတယ်ဒီနေ့အထိပေါ့24နာရီအဲမနေ့ကစပါတယ်နောက်ဒီနေ့မနေ့ကတော့ဒါရွှေရုံစီရိုးရိုးဒါစွန့်တော်ကြီးတင်တဲ့ဒါစွန့်တော်ကြီးတင်တဲ့အာမနေ့9နာရီပါစွန့်တော်ကြီးတင်ပါတယ်ပြီးရင်ကျွန်တော်တို့မြစ်တာအခါတော်နေ့ပိတ်သိမ်းတာပေါ့24နာရီပြည့်လို့ပိတ်သိမ်းတဲ့အခမ်းအနားလေးလုပ်ပါတယ်ပြီးတော့ကျွန်တော်တို့ပန်းစီဒီနဲ့အဲကျွန်တော်တို့ပန်းစီဒီနဲ့လှည့်လှည့်ပြီးတော့ဒီအာယုံကမဟုတ်ဘူးလေးစုရဲ့ပရမမျက်ချင်းကိုပန်းစီဒီပန်းစီဒီလူပါတယ်ခင်ဗျပန်းပေါင်း8000တောင်တချို့လဲချို့အသင်းတွေကလည်းကိုအသင်းလိုက်ပန်းစီဒီတင်တယ်အဲသူတို့ပူဇော်တာရှိပါတယ်အခုလိုစွန်ပန်းကတ်လူမှုတွေဒါမကဇေယျတော်တနင်္ဂနွေတောင်းမှရှိရဲသာသနာဟိတဝိအသင်းကလည်းမနက်၈နာရီကနေညနေ၅နာရီအထိမြစ်တာတုတ်သမဆက်ကိုယူဖတ်ခြင်းပန်းပူဇော်ခြင်းတွေကိုဖျားဖို့လာရောက်သူတွေနဲ့အတူပြုလုပ်ခဲ့ပါတယ်ဒီလိုမြစ်တာတုတ်ယူဖတ်မှုကို၉နာရီကြာအသက်မဆဲယူဖတ်ပူဇော်မှဖြစ်တယ်လို့သိရပါတယ်ရှင်